မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 12ရက်နေ့အတန်းလွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 13.82 MHz မှာထုတ်လွှင့်နေတာပဲဖြစ်ပါတယ်။ကျမအမီပါ။ဒီနေ့သတင်းတွေထဲမှာတော့ဖကန်မြို့နယ်ဆယ်စင်းရွာကစစ်ဘေးရှောင်တွေဟာစာနယ်ရိတ်ခခက်ခဲနေပါတယ်။ရှန်ခရနီနယ်ဆက်ဖဲခုံမြို့နယ်အနောက်ဘက်ခြမ်းမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိပဲစစ်ကောင်စီရဲ့လေနဲ့ပုံကျဲမှုကြောင့်အသက်3နှစ်အရွယ်ကလေးအပါအဝင်3ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်နှုံမြို့နယ်ထက်ကနခခခုနှစ်တက်စခန်းကြီးကိုအရခတက်တော်ကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်မိုးညင်းစိန်ပက်ထရစ်ဖျားကျောင်းမှာဝိပုကူးကွယ်မှုလုပ်နေတဲ့စီဖုံကြီးတပားကိုတနက်နဲ့ပြစ်ခတ်သွားတဲ့အကြောင်းသတင်းပေးပို့ချက်နဲ့အေးလေးတကြံစီကားမှုရှိမရှိကိုဒေသခံတက်ကြွလှုပ်ရှားသူတွေကဘယ်လိုမျိုးသုံးသပ်ထားပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဖားကံမြို့နယ်ဆက်စင်ကျေးရွာကနေပကြီးကွင်းဘက်သိမ်းရှောင်နေတဲ့စစ်ပေးရှောင်နေစာနာရိတ်ခါခက်ခဲနေပြီးကူညီထောက်ပံ့မှုတွေလိုအပ်နေပါတယ်။ဆက်စင်ကျေးရွာဝင်းမှာရှိတဲ့စစ်ကောင်စီနဲ့ SNL ပူးပေါင်းတပ်တို့ထိုင်ထားတဲ့စခန်းကိုကချင်တို့လက်ရဲတပ်မတော် KIA နဲ့ပူးပေါင်းတပ်တွေဝင်တိုက်နေတာကြောင့်ဒေသခံအများနဲ့ချီစစ်ပေးရှောင်နေရပြီးစာနာရိတ်ခါခက်ခဲဖြစ်နေတယ်လို့ဆက်စင်ကျေးရွာနယ်အမျိုးသမီးတယောက်က KNG ကိုပြောပါတယ်။KIAPDM နဲ့စစ်ကောင်စီတပ်တို့အကြမ်းတစ်ဖက်တိုက်ပွဲတွေကြောင်းဆယ်စင်းရွာတွေကချမ်းသာကုန်းရက်ွက်အမတ်၁ရက်ွက်အမတ်၂ရက်ွက်နဲ့အမတ်၃စတဲ့ရက်ွက်နေပြည်သူတွေဟာဧပြီလ၉ရက်နေ့ကလေးကစတင်တင်းရှောင်နေကြတာဖြစ်ပါတယ်လက်ရှိတောတောင်တွေထဲမှာတင်းရှောင်နေရတဲ့စစ်ပေးရှောင်ပြည်သူအယောက်300ထက်မနည်းရှိနေတာဖြစ်ပြီးအစားအသောက်အကူအညီတွေအရေးပေါ်လိုအပ်နေတာဖြစ်တယ်လို့စစ်ပေးရှောင်တွေကပြောပါတယ်ရှန်ခရနီနယ်ဆက်ဖဲခုံမြို့နယ်အနောက်ဘက်ခြမ်းတနေရာမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိပဲဗုဒ္ဓဦးနဲ့ညကစစ်ကောင်စီရဲ့လေနဲ့ပုံကျဲမှုကြောင့်အသက်3နှစ်အရွယ်ကလေးအပါအဝင်3ယောက်သေဆုံးပြီးထိခိုက်ဒဏ်ရာရတဲ့သူ5ယောက်ရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဖဲခုံမြို့နယ်အနောက်ဘက်ခြမ်းကပီကင်းစေးနားမှာနှလုံးနဲ့လွယ်ရင်းမှာတစ်လုံးကျတယ်လို့ဒေသခံအမျိုးသားတယောက်ကကနရာဝတီ Time သတင်းဌာနကိုပြောပါတယ်သေဆုံးတဲ့ပြည်သူတွေကတော့အသက်3နှစ်အရွယ်ယောက်ျားလေးတယောက်အသက်12နှစ်အွယ်မိန်းကလေးတယောက်နဲ့အသက်65နှစ်အရွယ်အမျိုးသမီးတယောက်တို့ဖြစ်ကြပြီးသူတို့ဟာအိမ်တိမ်ထဲမှာနေတဲ့မိသားစုဝင်တွေဖြစ်ကြတယ်လို့ဆိုပါတယ်စစ်ကောင်စီဟာပေါင်900ဘုံးနဲ့3ကြိမ်တိုင်တိုင်ပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေထိမှန်ဒဏ်ရာရတာသေဆုံးတာတွေရှိခဲ့တဲ့အပြင်နေအိမ်တချို့လည်းထိမှန်ပျက်စီးခဲ့ပါတယ်အခုလေနဲ့ဘုံးကျဲတိုက်ခိုက်ခံရတဲ့နေရာဟာတိုက်ပွဲတွေဖြစ်ပွားတဲ့နေရာနဲ့အလံဝေးသလိုအရသာပြည်သူတွေကြီးပဲနေထိုင်တဲ့နေရာဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်ရခိုင်ပြည်နယ်ပူတီတောင်မြို့နယ်အင်းချင်းမြိုင်နာတလရွာမှာအမျိုးသမီးတယောက်အပါအဝင်လူ9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်3ရက်ကြာလာတဲ့ထိမိသားစုနဲ့အဆက်အသွယ်မရသေးပဲပျောက်ဆုံးနေပါတယ်သူတို့ဟာပူရီတောင်မြို့နယ်အင်းချင်းရွာကိုဈေးဝယ်လာချိန်ဧပြီလ9ရက်နေ့ညနေ 9:00 ခွဲလောက်ကခမရ991တပ်ရင်းကတပ်သားတွေဟာရွာထဲဝင်ရောက်လာပြီးဖမ်းဆီးသွားတာဖြစ်တယ်လို့ပူရီတောင်ဒေသခံတယောက်ကနရင်ဂျရာသတင်းကိုပြောပါတယ်သူတို့တွေကိုဒီနေ့ချိန်ထိအဆက်တော်မရသေးလို့မိသားစုဝင်တွေကစိုးရိမ်နေကြပါတယ်ပူတီတောင်မှာစစ်ကောင်စီတပ်စခန်းတွေကိုရခိုင်တပ်တော်ကဝင်ရောက်တိုက်ခိုက်နေပြီးမြေပြင်မှာတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။ပူတီတောင်မြို့နီနာထီတိုက်ပွဲတွေပြင်းထန်လာနေလို့တရက်ခံပြည်သူတွေကဘေးလွတ်ရာကိုတင်းရှောင်နေကြရတာလေနှစ်လလောက်ရှိနေပြီဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရင်ပြည်မြောက်ရီမြို့မှာရှိတဲ့ခလာရ 209 တပ်ရင်းကို KNLA ပူးပေါင်းအဖွဲ့တွေက
တိုက်ခိုက်သိမ့်ပိုက်ပြည်နယ်နောက်စုတ်ခွာထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအမှတ်1တရားမှာပုံနေကြပြီးထိုင်းနိုင်ငံတဲကိုထွက်ပြေးဖို့စီစဉ်နေတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါရယ်။မျိုးရီမျိုးအခြေဆိုင်စစ်ကောင်စီရဲ့ခလာယာနှစ်ခုငါတည့်ရင်ဌာနချုပ်ကိုကျန်းနယ်လေးဘူးဘအဖွဲ့ကအေဘရလ၈ရက်နေ့မှာစတင်ထိုးစစ်ဆင်ခဲ့ပြီးမနေ့ကမနေ့ပိုင်းမှ
ော်ပြထားတာကိုတွေ့ရပါတယ်။လက်ရှိမှာတော့ခလာရ295တပ်ရင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအမှတ်နဲ့ထိုင်းမြန်မာချစ်ကြည်ရေးတရားဝင်ထဲမှာတွားရောက်ပုန်းနေကြပြီးထိုင်းနိုင်ငံဘက်ကိုတွားရောက်ခိုလုံဖို့စီစဉ်နေပေမဲ့ဒီနေ့ချိန်ထိမတွားရသေးပဲပြိမ့်မိနေတယ်လို့ KNU ဗဟိုကဆိုထားပါတယ်။အမှတ်နဲ့တရားမှာပြိမ့်မိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြည်သူလူထုတွေရှိတဲ့နေရာဘက်ကိုရန်တမ်းပစ်ခတ်မှုတွေလှုပ်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့အဲ့ဒီနေရာအနီးတစ်ဝိုက်မှာတွားရောက်တာမျိုးမလုပ်ကြဖို့ကိုလည်း KNU ကတတိပေးထားပါတယ်။မွန်မြင်းနယ်မှာစစ်ကောင်စီထိန်းချုပ်ထားတဲ့ဌာနဆိုင်ရာယုံအများစုဟာအရင်လိုပုံမှန်အတိုင်းလုပ်ငန်းတွေမလဲပတ်နိုင်တော့ပဲဟန်ပြလောက်သာလဲပတ်နေတယ်လို့အမိမဖော်လိုတဲ့နန်းစီတီယမ်ဝန်ထမ်းတွေကတန်လွင်တိုင်းကိုပြောပါတယ်။အာနာသိန်း3နှစ်တာကာလအတွင်းပြည်နယ်အတွင်းစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာယုံတွေအပါအဝင်စစ်ကောင်စီခန့်ဝင်ကြီးတွေယုံထိုင်တဲ့မွန်ပြည်နယ်အစိုးရယုံကအစားယုံလုပ်ငန်းတွေပုံမှန်အတိုင်းမလဲပတ်နိုင်တော့ပဲအုပ်ချုပ်ရေးကဏ္ဍတချို့ရပ်တန့်သွားနေခဲ့ရပါတယ်။မော်လမြိုင်မြို့ရှိမွန်ပြည်နယ်အစိုးရရုံးမှာတော့စစ်ကောင်စီခန့်ဝင်ကြီးချုပ်ဦးအောင်ကြည်သိန်းတယောက်သာပုံမှန်ရုံးတက်လေးရှိပြီးကြာနဲ့စစ်ကောင်စီခန့်ဝင်ကြီးတွေကရုံးတက်ရောက်တာမရှိတော့တဲ့အတွက်အမြဲတမ်းလိုရုံးခံတော့ခတ်ထားနေရတယ်လို့လည်းနီးစပ်သူတွေကပြောပါတယ်။နန်းစီဒီယမ်ဝန်ထမ်းတွေရဲ့ပြောပြချက်အရပြည်နယ်အစိုးရရုံးမှာစစ်ကောင်စီခန့်ဝင်ကြီးအများစုရုံးထိုင်တာမရှိပေမဲ့ပွဲလန်းတပင်းနဲ့အခမ်းအနားတွေမှာတော့အစုလိုက်တပ်ပုံရိုက်ပြီးတဲ့နောက်လူစုပြန်ခွဲတာတွေရှိနေတယ်လို့ဆိုပါတယ်။တစ်ဖက်မှာလည်းမွန်ပြည်နယ်အတွင်းကကြိုက်ထုတ်ဘေးလင်းတထုံတန်ဖြူစရက်နဲ့ရေးမြုံနယ်တွေမှာစစ်ကောင်စီလျှောက်ခံဌာနဆိုင်ရာယုံတွေအပါဝင်ရက်ကျေးအုပ်ချုပ်ရေးမှူးတွေကအစာတိုက်ခိုက်ခံရတဲ့အတွက်ယုံအများစုပိတ်ထားရတာလည်းဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်နှမြို့နယ်မြောက်ပိုင်းကအကြီးဆုံးနေကြားဆောင်စခန်းဖြစ်တဲ့ကျိန်ချောင်းနတ်ခခခုနှစ်နေကြားဆောင်စခန်းကိုရခိုင်တပ်တော် AA ကနမည်အစ်စ်ပြောင်းလိုက်တဲ့အရကတပ်တော်ကသိမ်းပိုက်လိုက်ပြီဖြစ်ပါတယ်။အသေးစိတ်ကိုရနရင်ဂျရာကအိမရခိုင်ကသတင်းပေးပို့ထားပါတယ်။ဒီကနေ့ဧပြီလ၁၂ရက်နေ့မနက်၄နာရီအချိန်လောက်မှာမောင်တော်မြို့နယ်မြောက်ပိုင်းကအကြီးဆုံးနေချာဆောင်တပ်စခန်းဖြစ်တဲ့ကျင်းရှောင်းနာခခခွန်ကိုအရခတတော် AA ကသိမ်းပိုက်လိုက်နိုင်တာဖြစ်တယ်လို့သိရပါဗျ။မိသားစုဝင်တွေအပါအဝင်တပ်သား200ကျော်ကိုအရှင်ဖမ်းဆီးရမိခဲ့ပြီးနေချာဆောင်တပ်သားအများအပြားလည်းထိခိုက်ကြဆုံသွားတယ်လို့သိရပါဗျ။ကျင်းရှောင်းနေချာဆောင်တပ်စခန်းကိုရခိုင်တတော် AA ကသိမ်းပိုက်ရရှိမှုအခြေအနေနဲ့ပတ်သက်ပြီးတော့AA တရင်ရင်းမြစ်တယောက်ကတော့အခုလိုပြောဆိုပါတယ်။ဒီနေ့မနက်အစောပိုင်းမှာပဲအပိသက်သိမ်းလိုက်တာပါ။တပ်သားနဲ့မိသားစုဝင်200ကျော်တော့အရှင်ဖမ်းမိတယ်လို့သိရပါတယ်။ဖားဝဲရှောင်းဒေသခံတယောက်ကလည်းကျင်းရှောင်းနေရှားသောတပ်စခန်းကိုသိမ်းပိုက်လိုက်ပြီးဖြစ်ကြောင်းဒီကနေ့မနက်6နာရီလောက်ကအပိသက်ရှင်းလင်းနိုင်ခဲ့တာဖြစ်တယ်လို့လည်းပြောဆိုပါတယ်။တရင်ရင်းမြစ်ရဲ့အသံကိုတော့လုံချုံရေးအယနရင်စရာတရင်ဌာနကအသံအစားထိုးဖတ်ပြပေးသွားမှာဖြစ်ပါတယ်။အရခတ်တတော် AA ဟာမြန်မာဘင်္ဂလားဒေ့ရှ်နေဆက်ကဘူးသီးတောင်အတွင်ဘူးသီးတောင်မြို့နယ်အတွင်ကစစ်ကောင်စီတပ်စခန်းတွေကိုတစ်ခုပြီးတစ်ခုထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ရေးအသာစီးရနေတယ်လို့လည်းသိရပါဗျ။ဒါအပြင်လက်ရှိမှာမောင်တော်နဲ့အနောက်ပိုင်းတိုင်းစစ်ဌာနရှုပ်တီးရှိရာအမ်းမြို့နယ်တွေကိုလည်းတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်ရှင်။ကချင်ပြည်မိုးညင်းမြို့ကက်သလစ်ဘုရားကျောင်းမှာမနက်ပိုင်းမစ္စတရားဝိပုကိုးကွယ်နေတဲ့အချိန်ဘုရားကျောင်းဝင်းထဲကိုလူ၂ယောက်ဝင်ရောက်လာပြီးဝိပုရာကိုဦးဆောင်နေတဲ့ဖုန်းတော်ကြီးကိုတနက်နဲ့ပြစ်ခတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။ဒီကနေ့မနက်9နာရီဝန်းကျင်လောက်ကအောင်တပြည့်နေ့ရက်ကစင်ပတ်ထရစ်ဘုရားကျောင်းမှာဘာသာဝင်တွေနဲ့အတူဝိပုနေတဲ့အချိန်
စင်ကင်းလူလူဝင်ရောက်လာပြီးတော့တနက်နေ့ငါချက်ပစ်ခတ်ကြွားတာဖြစ်တယ်လို့ဒေသခံသူကမချနာတဲ့ရင်ချာနေကိုပြောပါတယ်။ငါကလည်းအမေကျောင်းငါကဘယ်ငါအီးတဲ့ဘယ်ဆက်တယ်လဲခေါ်ဆောင်နေတာဆိုတော့ငါကိုချောင်းချင်းခါချမ်းပါတဲ့ကလပ်ကကျွန်တော်ဖာဒါဝူပြူဦးဆောင်ရဲ့နေရာမှာတနက်နေ့လူနှစ်ယောက်လာပြီးပြစ်တာဖခင်ကျောင်းဝင်လာတာနဲ့တခါပြစ်တယ်လူတွေရှိရဲ့ဖခင်ကျောင်းအလဲကနှစ်ခါပြန်ပြစ်တယ်ဝူပြူတဲ့ပလင်ပေါ်တက်ပြီးနှစ်ခါပြန်ပြစ်တာဟုတ်တယ်ဝင်ရောက်လာကတည်းကဖာဒါဘယ်ဦးတည်ပြခတ်ခဲ့တယ်လို့ဝပြုနေတဲ့အတန်းသားပီကျူတွေထိခိုက်တာမရှိပေမဲ့ဦးဆောင်နေတဲ့ဖာဒါဘခွေရှင်အောင်ကတော့တနက်တန်ရသုံးချက်ရရှိခဲ့ပြီးဆေးရုံမှာဆေးကုသမှုခံယူနေရတယ်လို့ဆိုပါရယ်အုတ်ချုပ်အင်ဂျီအနေအောင်ဝဆန်ချပြီးမျက်နှာအုတ်ချရဲအမိမတိအရီလူနူဦးဟာဖျားချောင်းထဲမှာပြခတ်ကြပြီးရဲ့နောက်မြို့ထဘက်ကိုပြောင်းဝင်ကြရတယ်လို့ဒေသခံတွေကပြောပါရယ်အသက်40ကျော်အရွယ်ချင်းလူမျိုးဖာဒါဘခွေရှင်အောင်ဟာဝင်းကြီးမျိုးတွင်သာသနာပြုတာ၄နှစ်ဝန်းကျင်သာရှိသေးတာဖြစ်ပါရယ်လက်ရှိနိုင်ငံရဲ့အခြေအနေကြောင့်စစ်ကောင်စီကကျင်းပမဲ့အလေးတကြံမှာပါဝင်ဆင်နွှဲသူနည်းနိုင်တယ်လို့ဒေတာတွင်တကြွလှုပ်ရှားသူတွေကပြောကြပါရယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ပေးပါမယ်ရှင်အလေးတကြံပွဲတော်အတွက်ဧပြီလ10ရက်နေ့ကတည်းကစပြီးပွဲပြင်ဆင်မှုတွေလုပ်နေကြပြီဖြစ်ပေမဲ့ဒေတာခန်တွေအတွက်လုံခြုံမှုမရှိနိုင်တဲ့အချက်အပြင်လက်ရှိနိုင်ငံရဲ့အခြေအနေကြောင့်ပါဝင်ဆင်နွှဲသူနည်းနိုင်တယ်လို့ Justice Movement for Community အင်လေး JMC အဖွဲ့တည်ထောင်သူဒေါ်ယူလိုင်သင်းကပြောပါရယ်ဒီနှစ်အနေထားကြတော့ဒေတာခန့်တွေလည်းမနှစ်လောက်ပါဝင်မှုအကောင်းဆုံးမှာမဟုတ်ဘူးထင်တယ်ဘာလို့ဆိုတော့ခုနကပြောသလိုပဲကျွန်တော်တို့ဒီအင်လေးဒေတာမှာကတအင်းလုံးနေပါပေါ့နော်ဥပမာဟိုပေါ်မှဖြစ်ဖြစ်ပေါ်မှမှသည်ဖြစ်စေပေါ့နော်ဒီလူငယ်တွေရှိတဲ့အိမ်ဆိုလို့ရှင်ဒီမီတာစုဝင်တွေကစိုးရိမ်ထိုင်လန်ပူစုတော့ကရောက်နေရတယ်ပေါ့နော်ကျွန်တော်တို့ဒီပေါ်မန်လုံးနာမည်ကြီးတဲ့မီတာစုရဲ့အဲတို့ရဲ့တရားတော်မှာအခုထွက်ပြေးပြီးတော့ PDF ဝင်သွားတာလည်းရှိတယ်ပေါ့နော်လိုပြောတာကဒီနှစ်ကြောင်ဒေသခံတွေပုံဝင်မှုအားနည်းမယ်လို့မြင်တယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသအင်းကြီးလေခဲမမှာစစ်ကောင်စီကအင်းလေးရေပေါ်တကြံပွဲကိုဧပြီလ23ရက်နေ့ကနေ26ရက်နေ့အထိ၄ရက်ကြာကျင်းပသွားမယ်လို့စစ်တပ်ရဲ့ဝါဒဖြန့်မီဒီယာတွေမှာကြေညာထားပါတယ်။ဒေါ်ယူလိုင်တင်ဆက်ပြောတာကတကယ်တမ်းဒီနှစ်ပေါ်တော့ဒီအင်းလေးရေပေါ်တကြံကလို့ဦးမှာလာပေါ်တော့ဘာလို့ဆိုတော့ဒီဒီမှာဆိုလို့ရှိရင်မလို့ဘူးတော့ဒီမှာထင်ထားတယ်ပေါ်တော့ဒါပေမဲ့ဖြစ်အောင်လုပ်မယ်ဆိုရင်တော့ဒါစစ်ကောင်စီဘက်ကပြန်လုပ်မယ်ဆိုရင်တော့တမျိုးပေါ့ဒါပေမဲ့ဒေသခံတွေအနေနဲ့ကျတော့ခုနပြောသလိုပဲဒီစစ်မှုထမ်းဥပဒေနဲ့ပြန်ရခတ်ပြီးတော့မှပြန်များနေတဲ့အချိန်မှာဒီပွဲတွေကသူတို့အတွက်လုံးဝအတိတ်ပဲရှိတဲ့ပွဲတစ်ခုလိုမျိုးလည်းဖြစ်သွားနိုင်တယ်ပေါ့နော်ဆိုရှင်ဒီပွဲလည်းသူတို့သိစိတ်မဝင်စားတဲ့အနေထားမှလည်းဖြစ်သွားနိုင်တယ်ပြီးခဲ့တဲ့နှစ်ကလည်းနန်းပံမြို့ရေးပြင်ပေါ်ရှိခေဆန်းရဲ့ရေကစားမန်းထဲမှာစစ်ကောင်စီကဥဆောင်ကျင်းပတဲ့ရေပေါ်တကြံမှာစစ်တပ်ရဲ့ချင်းချောက်ဖိအားပေးမှုကြောင့်တရားကိုရင်းအဖွဲတစ်ဖွဲ့စီမဖြစ်မနေပါဝင်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။အခုနှစ်မှာတော့စစ်မှုထမ်းဥပဒေပေါ်ပေါက်လာတာကြောင့်လူငယ်အများစုဟာပြည်ပနဲ့လွမြောက်နယ်မြေနေရာတွေစီကိုထွက်ပြေးတင်းရှောင်နေရလို့စစ်ကောင်စီတပ်အနေနဲ့မဖြစ်မနေဖိအားပေးပါဝင်ခိုင်းဖို့လည်းခက်ခဲနိုင်တယ်လို့အင်းလေးမျိုးသမီးသမဂ္ဂအဖွဲ့ IW အတွင်းရေးမှူးမှဂျိုးချာကပြောပါတယ်။ဒီပွဲကိုလည်းအကြံဖန်စစ်တပ်နဲ့အခန့်တွေကပဲစီစဉ်တာဖြစ်တယ်ပေါ့နော်။တရားခဏလေးအနေနဲ့ပူပေါင်းမှုဟိုကအခုရှိန်တွေတော့မကြသေးဘူးပေါ့။နမကတိအရှင်ဆုံးအတာတိုက်တာတွေပြစ်ချင်တာတွေကြားနေရပြီပေါ့။ဒီနေ့တော့အဲ့လိုမျိုးမကြသေးဘူးပေါ့။အကြံဖန်စစ်တပ်ကနေပြီးတော့ဦးစီးချင်းပါတယ်ဆိုပေမဲ့တစ်ဖက်ကလူထုတွေအနေနဲ့ပင်ငန်းနေအနေထားကိုပြောရမယ်ဆိုရင်တော့အခုချိန်မှာကတုတ်ပဲရှင်ဘွေးကအရေးမကြီးသေးဘူးပေါ့နော်ကိုရဲလုံးချုံကအရေးကြီးတယ်ဆိုတာစဉ်းစားရရှင်တယ်စစ်တပ်ကဦးစီးပြုလုပ်မဲ့တကြံပွဲတော်မှာပါဝင်ဆင်နွှဲသူတွေကိုလည်းစစ်ကောင်စီနဲ့ပူးပေါင်းပြီးတော်လန်ရေးကိုပုံဖြတ်သူတွေအဖြစ်သတ်မှတ်သွားမှာဖြစ်ကြောင်းအင်းလေးဒေသခံတော်လန်ရေးအင်အားစုတွေကပြောဆိုထားပါတယ်စစ်ကောင်စီတပ်ကပြီးခဲ့တဲ့အောက်တိုဘာလတုန်းကလည်းအင်းလေးဒေသထဲမှာငြင်းချင်းနေပြီဆိုတာမျိုးဝါဒဖြန့်ချင်တာကြောင့်အခြေအနေတွေမတည်ငြိမ်တဲ့ကြားကနေဖောင်တော်ဦးဖရတ္တသရီကြွချီပွဲတော်ကိုကျင်းပခဲ့ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။